Abai no, ke gue sa bai no, ngabai no sa be ba. La oba. Oba, ngabai sa be sa te ba ye no. La oba. Ma la oba. Hey! 完了吧，那完了吧，那炸药，那完了吧，别。完了吧，那，没有的，等下过完过完再录了，那。喂喂喂！猪了吧？猪了吧？喏，猪了吧？猪了吧？别。 那猪吧，那猪啥子车吗？我办了啥子吧？我这边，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 我
哎，好比圆圆的鱼，大大鱼。给，那个江椒肉那么那半肉。好的。这么好熬的，那么嫩哦。那半肉没没压的吧？那这个江椒啊，三四啊，一桌肉那么半肉。哎，这个鸡啊，是的，哎，小地方哦，没事的。给，我变啥兵了？来，猪吧。来，猪吧。给，我把啥兵围过来？猪来吧，来吧，别。江江路啥兵吧？哎呀，老虎呢？给，再跑啊！皮的砖，来猪吧，别弄，来猪吧，来猪吧。来，别挂皮。给，搞嘛的？给，我把你搞嘛的 ？One two 吧，喏，那 One two 吧，啥呀？别喏 ，One two 吧，别。来，我了，他妈啥的呀？是吧？我他妈啥呀？了，别。想叫侬哪里？好给阿弟哪里？那 One two 吧。搞嘛的？啥别请啊 ？Two one 嘛，别喏。咱也得训练来的，给搞了没？那这个，那个。过多啊，年龄两把要嘛的，那你们那个谁来着？猪完嘛？米瓜的米。给 one two 啊 ，two 啊。地龙奶奶安外那摆，在大麦龙和外出挖皮的砖，在咱们麦大麦困爷了，双枪挖的呢。One two 这边，买 one two 吧。好给哥哥物业。来来来，别搞啊！没完的没。喂喂喂。没要。没完的没。给 one two two 完了，那给回来。two 完三百七毛。张教练，先唱你来，楼下的给搞了，那 two 完嘛。two 完嘛。买猪瘟嘛，别弄。猪瘟嘛，好给乌龟下来接住吧。他毛里面比较轻微嘛，别弄。他叫那路，还是得喂，多少高呢？轻微的。加油。
3 word ဖြစ်သွားပြီเนาะငပိုင်းရဲ့ပြစ်စင်းရောဟမ်ချာချာကဲ3 word ဖြစ်သွားပြီเนาะငပိုင်းရဲ့ပြစ်စင်းဆရာရငချာပဲတဲ့ကောင်းပါတယ်ဆရာကြီးတို့เนาะ3 word ဖြစ်တဲ့ကြံကြောင်းတို့3မှတ်ငပိုင်းတို့တစ်မှတ်ပါဗျာလေးအစ်စ်မဟုတ်ဘူးလေအဲကိုကြီးလေးအစ်စ်တော့မဟုတ်ဘူးမှန်တယ်ဗျာလေးအစ်စ်ဖြစ်တာရှင်လို့ရနော်ဒီကျွန်တော်ရဲ့ scale တကယ်ကောင်းတယ်ဗျာဟုတ်ကဲ့ပါနော်ကိုကြီးဆိုတော့ကြိုးစားပါလေဗျာနေမတော်ဘူးရမိုးရဟဲ့ရက်ဆက်တယ်ကျွန်တော်ကလက်လက်လိုက်ဖို့ရမှာလားဟုတ်တယ်ဦးရသာဟဲ့ကိုရင်တော်ခတ်တယ်ဗျာကျွန်တော်ไดดิก็ตัดด้วยเนี่ยเต็มตัดไปก็ออกมาก็ขับไปเลยนะเนาะชุบเดี๋ยวไปกระเปลี่ยนไปเนี่ยไปเลยครับครับကဲတက်ပြီးတော့ဒုတိယကြိမ်ခြေထက်ဆုခိုင်းမှာ3 1ပါနော်ခြေထက်ဆုခိုင်းမှာပြန်တော့3 1ကိုခိုင်းရည်အပေးနေပါလားဟုတ်ကဲ့ပါကိုကျော်လေးနော်ဘလူးကျွန်းရပါလေဟုတ်ကဲ့ပါကျွန်တော်ဘလူးကျွန်းရောက်ပူရတယ်နော်ဟုတ်ကဲ့ line ကိုကိုရေးကိုခိုင်းရည်ခြေမတိတ်ပြန်တော့မှစာအုပ်နဲ့ရေးနေနော်ကိုထွက်တော့ဆားမှာပါတဲ့ငပိုင်တော့ရှင်းတယ်ဗျာနော်ထွက်တော့ကုန်လဲကုန်နိုင်လဲနိုင်ပါနော်ငပိုင်တော့အဲစောမြောက်ရေးတာပါသေးတယ်ဟုတ်ကဲ့ကိုရေးရနေနဲ့တာနေဗျာไอ้ไหลนี่เนี่ยก้าวมาแล้วโหลออนไลน์ได้ก้าวมาเลยนี่ว่าอยู่อ่ะเสียเลี้ยงเนี่ยผ่านว่าพ่นซ่อมเลยเดบิวว่าอยู่กู3 1กูอตันเล้เป็ดไปแล้วជីไล่ป่ะเนาะถ้าวันมิงลาว่ะญีเนาะโอ้นั่นแหละแม่ก็รอ3 1มาเดี๋ยวๆเดี๋ยวสอบหมดแล้วเดี๋ยวไปดูในนั้นนะเดี๋ยวไปดูนะครับโอเคคุณนายยาคุณนายมา5000ต่อเลยครับเราสาธัดปุ๋ยนะครับคุณนายเราสาธัดปุ๋ยไปบายๆเลยเอ้ยหมอลําไม้หมอลําไม้ไลน์ยามเลยเนาะเจ๊แท้อ๋อเนาะช่วยๆหน่อยๆเนี่ยตุเจ๊แท้อ๋อสปอนเซอร์ลงได้ป่วยบาดีป่วยเนาะกำปั้นเจ๊แท้ဟုတ်တယ်ငပိုင်းကညာညာနဲ့တက်ဝိုင်းဝိုင်းမို့ပေါ့တူးဝမ်းတော့ပြလို့ရရနော်ဟုတ်ကဲ့ပါကိုစံလုံးနဲ့မလို့မအမှတ်ကမဆွဲခင်အာဟုတ်ကဲ့ကိုနိုင်ခိုင်ပါလေတော့ချက်ပို့ပြီးတာပါနော်အမောင်နေပကံကလေးရှိချေစုနေရတာနော်သူတို့ဘေးကြီးတွေစုနေတာကျွန်တော်ငပိုင်တို့ဘက်တော့ခြေထွက်တယ်နော်ဒါမော်လမိုင်ဘက်ကလောင်းမဲ့လူတွေအကုန်လုံးခြေစုနေတာလူမိုက်တွေတောင်းစားတယ်ဟုတ်တယ်ဗျတချို့ဟာကြောက်လဲနည်းနည်းလေး
တခုလုံးမတခုဘူးရမှာနော်အဖုံဆက်ပါဟာအလုံးကဝင်ရတော့မယ်ကိုကြီးခဏလေးစောင့်မနော်ဒီမှာလည်းကြိုက်လို့ပေးရနော်ရပြီရပြီတော့ဟဲ့ပြန်အလုံးပဲပွဲပြန်ဆက်ရနော်အဲဗီဒီယိုဘေးမှာလောက်တာတော့ဟုတ်တယ်ကွယ်နော်ဘာလို့လဲဆိုတော့သူဆွဲတဲ့လူနဲ့မှာဆွဲတဲ့လူကဟိုဘက်ချမ်းဆိုဒီဘက်ချမ်းဆိုဟာဗီဒီယိုသူခက်လိုက်အမှတ်ကတက်သွားမှာလေနော်အကြံယူရတယ်မယူရတယ်ဖြစ်မှာလို့ဟုတ်ကဲ့ပါကိုဆိုင်ရေနော်လွယ်ရောမလွယ်ဘူးပြန်ငပိုင်လို့လေနော်ဒီပွဲကအားလုံးပဲ3ပွဲပါဗီဒီယိုတော့ပိတ်လိုက်ပြီနော်ကဲ3ပွဲပါဆက်ပါဘီနော်ချန်ချောင်းတို့စားပစ်ပါ3 1ပါဗျာကဲငပိုင်ခွဲချင်းနဲ့ကောင်းပါနော်1 2 7 6ပါနော်ခံမလို့မရဘူးပြဘေးကြီးကဘာလို့သူက1000 1000တွေ5000တွေလာဆက်ကြရတော့နော် 1 3 ပါကဲ3 1ပါနော်မ3 1ပါ3 1ပါဘယ်မှာလဲဆိုမော်လမြတ်မှာပါဗျာကဲ3 1ပါပဲနော်ဆရာကြီးတို့စားပေးပါဗျာကောင်းပါရှင်ပါ1 3 7ချိန်ပါဟုတ်တယ်ဗျာနော်ကိုစင်ကိုမနေ့ကငပိုင်တော့2ပွဲရှုံးတော့ပြန်ကဲလိုက်တဲ့သဘောပါပဲနော်ဆက်လေးပြန်ဆက်မှုကြည့်မယ်တက်နိုင်လေဟုတ်ကဲ့1 3ပါဗျာကဲမိွားပြီကောင်းပါဗျာကဲကောင်းပါလေ2 3ပါနော်ကဲ2 3ပါနော်ငပိုင်ရဲ့ခေါင်းတက်ရှင်ရန်ကောင်းမပါပါဘူးကိုဆန်းဝင်းရေနော်ဟာတကယ်ကျင်တွယ်ထဲမှာတကယ်ကောင်းသွားတယ်နော်2 3ပါဗျ2 3ပါ3 2ပါဆာဗစ်ချိန်မောင်းဆာဗစ်ပါနော်3 2ပါနော်ပွဲလေဝါကချင်းနေမြင်တွေ့ရတာမယ်နော်တကယ်လက်တော့ခတ်လို့တော့မရဘူးနော်ဘူရောမလာတော့ဘူးလားဘူရောမှာပွဲရှိနေလာမှာပါနော်ကျွန်တော်တို့အပိုင်လိုက်ပြီဆိုတော့ကျွန်တော်ပွဲရှိနေနေရတယ်အကုန်လုံးပတ်သွားနေတာပါ3 2ပါ3 2ပါဆာဗစ်ချိန်မောင်းကျွန်တော်ရဲ့ဆာဗစ်ကတော့ပိုက်တိုးသွားပြီကနော်2 3ပါမ2 3ပါဟုတ်ကဲ့ကိုပြည့်ရေမရသေးဘူးပြဲအစိုက်ရပြည့်စုံမ3 0ပါမမောရွေးချော်ပါနော်ဒီအစိုက်ကလေးကလည်းသူအချင်းအများကြီးမဆော့ပြီးတဲ့ပုံစံမျိုးပေါက်တယ်နော်စိတ်လုံးနေတဲ့ပုံစံတွေ့ရ3 0ပါဟာဒီစစ်လိုက်တယ်မိွားပြန်ပြီ။ဘာမိလာလဲ။ချိန်မယုတ်တင်းလေဗျာ။မိွားပြန်ပြီ။ကဲ4 3ဖြစ်သွားရင်တော့ချိန်မယုတ်ငပိုင်တို့အမှတ်တက်သွားရင်တော့4 3ပါနော်။ဘာဒရာရှင်တွေလည်းမြင်တွေ့တဲ့အချိန်မှာနော်။ငပိုင်တို့ကတော့တမတ်ကျော်သွားပြန်နော်4 3ပါနော်။နားဆော့ကောင်းကိုနိုင်စေချင်တယ်ကိုပေါ်ကြီးအကိုကြီးနိုင်စေချင်တော့လက်ခံပါတယ်ကိုကြီးဒါပေမဲ့သူတို့ရဲ့စောင်းဆောင်ရည်လည်းကောင်းမှနိုင်ပါကိုကြီးနော်တောင်းဝတ်ဆဲကောတောင်းဝတ်ဆဲကောဟုတ်တယ်ကိုလောင်းလာတော့တော့အောင်နဲ့ဘောစီရည်လည်းတော့တောင်းဝတ်ဆဲကောညက်ပါခလုံးမြောက်လာဟုတ်ကဲ့ကိုတက်တာကြီးဆယ်ရင်းခုနသိန်းနဲ့အတိုင်းစောရဲဟုတ်ကဲ့ဆယ်ရင်းခုနသိန်းနဲ့190ဟေးတတကောင်းကောင်းရေဦးတောင်မဲ့နေပဲကဲပွဲပြန်စပါပြီနော် 4-3 ပါငပိုင်စားပစ်ပါဟုတ်တယ်ကုဒီသားရေကိုယ်စုပါပါပါပဲကဲ 3-4 ပါနော်ကောင်းပါတယ်ဆိုက်ပါလေတော့မှရှင်မိုက်ဘရော့တက်လာမြင်တဲ့အတွက်ပပနဲ့နဲ့ဖတ်ကြောလိုက်တယ်နော်ကောင်းပါတယ်စုပါပါရှင်အောင်ရှိပါတယ်နော်ဟိုရဲထောင်ကဟိုဘက်မှာငပိုင်တို့ဘက်မှာအားပေးနေရဲထောင်ကဒီပွဲကိုသူစပွန်ဆာလုပ်ပေးထားတယ်ဟုတ်တယ်ကွာโอ้นูเน่4 3ป่ะเนาะ4 3ป่ะจังเซเลดาไตบัวเนี่ยไตบัวเนี่ยตู้เฉยมาป่ะลาผิดด้วย4 3ป่ะเปียเวเจ็บไปเลยไล่เด้เป็ดไล่เด้เปียตอนนี้ก็ไม่เฉยมาอีกไม่ไปโหมาเลยป่ะเนาะ3 4ပါဆာဗစ်ချိန်ပါနော်3 4ပါပဲနော်ကြံကြောင်းတော့ဆာဗစ်ပါကြံကောင်းလည်းပြတ်တာကသူငြင်းတဲ့တိုင်းပြန်ပြေးရတာနော်ကောင်းကိုတစ်ဆယ်ရရှိပြီဘေးအကိုရဲ့
ရှင်မကြီးကိုသီးပါကိုသီးပါဗျရှင်မကြီးတို့စားပြပါဟုတ်တယ်ဗျမော်လမြန်ဘေးကြီးတိတ်မထွက်ဘူးဗျအေးဟုတ်ဒီနေ့လည်းမှတ်ပေးလိုက်ပါဆရာဆောင်တော့တင်းကြီးရဲကိုပြည့်ရေဆောရဲသူတို့ကစုထားခိုင်းပြပြီးနာနာခေါက်တော့ဟိုကတည်းကအော်ဝေးတာပဲနော်ကဲကဲကဲ3 4ပါ3 4ပါရပြီလားဟုတ်ပြီโอเคဟိုကတည်းကရပြီနော်ဆရာဆောင်တော့တင်းလှုပ်လာမအောင်ပဲမအောင်ပါတော့ဘောကြီးဆရာ3 4 3 4ပါအလေးကြီးလားโอเคกูยังนี่เซซ่าโอเคโอเคโอเคပိုင်တော့စားပြပါဗျကျန်ကျောင်းကျန်ကျောင်းဆက်ရှင်ရောဆရာကြီးက broken တားထားရပြเนาะဒီကကတော့ငပိုင်ရဲ့ပြင်ရှင်တွေတော့ကျန်ကျောင်းတော့လိုက်စိတ်နေတွေ့ရနေတယ်ကျန်ကျောင်းကကျန်ကျောင်းကโอ4 over ငပိုင်ချိန်ပါအနေငယ်ဝေးပါဗျတော့4 over ဗျ25 20ကျော်မှတ်တူပါဗျเนาะ18ပေးနေပါလေတောင်းပါเนาะစီတူဒင်းကြိုက်အဲ့လိုလည်းမဟုတ်ပါเนาะသူတို့လည်းကြိုက်မှယူမှာပါဗျเนาะโอเคสุสุเยโอเคบ่าข้าวหม่อบ่ทุบบ่าเน่แม่54บ่าเนาะ54บ่าบ่าเดอกูซิเว้ยโหดเด้ลูกคุณน่ะว่าว่า43โห16ไปดาเนาะ4ลีว่า45บ่าแม่ซาเบชิมาอากากุญญนาบ่าเนาะอากาไล่เนี่ยอาไปเนี่ยลูกซวยดาบ่าเนาะအကမဆွဲရပါဘူးဖိုးဖိုက်ပါရောငပိုင်းစားပြပါကဲဆိုင်ရဲ့ဟောအပ်ရှင်ရောပိုက်တော့ဖြစ်တဲ့တော့ငါမတ်တူလိုက်ပြနော်ငပိုင်းတော့ငါမတ်ကြံကြောင်းတော့ဇိုက်တော့ဆရာကြီးတို့ငါမတ်ပါလို့ဆရာရောတင်ပြည့်ရတယ်လုံးကြီးဖိုက်အော်ပါဗျာဒီနေ့ရှိပါလေဗျာเนาะဘရော့ဆိုင်ပြီးတော့လက်တွေပါကျိုးသွားတယ်เนาะ။ဒါဝင်နေတယ်။ဟုတ်တယ်ဟုတ်တယ်ကို။ဘယ်လိုခေါ်လဲ။ဘယ်အောင်မတူ38ရဲ့။ဟုတ်ကဲ့။ဘယ်ရတာလဲ။38က38ရောက်ပြီ။ဘယ်အောင်မတူ38တဲ့။38 Fight over ။ဟုတ်ပါလေ။နည်းမေပေါ့။မတူ38တဲ့။ဟုတ်ကဲ့ပါကိုသာသုခရယ်เนาะ။မတူ5 over အကောင်ဝင်နေတယ်ကဲဆက်ကွန်ရဲ့တောင်းကြီးဆက်ကွန်နဲ့ဆက်5ပါဗျာဆက်5ကိုဆက်ကွန်နဲ့ဟာရက်ဆက်တယ်ပေးချက်ကြီးရနော်ဆက်ဆက်တယ်ကွာဆက်ဆိုင်နေဟုတ်ကောဟုတ်ကောဆက်5ကိုဆက်ကွန်နဲ့ဟာရက်ဆက်တယ်5 10 5 10ပါဆုံးပြန်နော်ဟုတ်ကဲ့ပါနော်ကောင်းပါမှာကျွန်တော်ကတက်ပြီးတော့လိုက်လွှင့်နေရဖြစ်တယ်ဆက်ဖိုက်ပါဟုတ်တယ်အစိုက်တားကောင်းတယ်ဗျာနော်နိုးတယ်ဆက်ပါဗျာမပိုင်လို့ရှင်မကြီးတို့စားပြပါဒါဒိုင်းရောကျွန်တော်တီးကြတဲ့ကိုအောင်ဖြစ်ပါတယ်နော်ဒီဒါရပြီရော39တောင်းအကန်းကြိုက်လို့ပါဒီနေ့လည်းကုန်ပါဆက်ဖိုက်ပါဗျာမနေ့15လင်းဆက်စိုက်လိုက်ပါဒီလိုရောကျွန်တော်ပြတော့ကောင်းပါဟုတ်တယ်ရပြီ okay ပြန်မိပါ5 10 5 10ကျွန်တော်တို့စားပြပါဗျာမှ5 10ပါ okay ပုံမှန်ကနေရတယ်ကွန်သူကပြန်ပွဲ20ခွန်နေပါ5 10ပါ okay ကိုရသားရေကိုရသားကိုစားပြကတော့5 10ပါနော်10 5ပါ
စစ်ဖိုက်ပါနူးဆိုတာရရပြောလာကွာကဟုတ်တယ်ကိုတရားရေကဲငပိုင်းစားပြပါစစ်ဖိုက်ပါကဲဖိုက်ပါစားပြချိန်မောင်ဖိုက်စားပြဝေးဝိုင်းစစ်ပါဟုတ်ကဲ့ပါကိုမျိုးရဲ့အစိုက်လှုပ်ထားတာဟုတ်ကဲ့ပါဘယ်တင်ရလဲကဲအစိုက်စားပြပါဟုတ်ကဲ့ကိုရသာဟုတ်ပါတယ်ခင်ဗျာလာလေပါရပါလေပါအေးမြန်လူမြန်လူလူကြီးရောလူကြီးဟေးဟေးစစ်ကိုအမတ်တူလိုက်တော့ချန်တော့အမတ်လိုက်တာပဲလေအမတ်တူလိုက်တော့စစ်ပါပါချိန်နေပဲဗျစစ်အောပါဗျစစ်အောပါပဲစစ်အောပါใจใจอ๋อมาเฮ้ยเฉยมาอีสิอ้อบ่าเนาะโอเคบ่าตาตุกไก่เนาะดูเนี่ยเซลคุณจันจ้องตะไถอยู่มั้ยสิอ้อบ่าสิอ้อมาไปดีกูกูเซวินกูเลยขนาดนี้เววาอีกนะ7 7บ่าเออแน่ๆเววาที่จะ7 7บ่าเนาะไซโดไทออกบ่าไซโดเซวินโยย้ายไปแล้วโอเคครับพี่บ่าเซกอนปี้เลย76อยู่มาล่ะอยู่โอเคป่ะพี่วะเซคุมแม้เด76โหเอ้ยเอาดูเซคุมเซคุมนะอสายเนี่ยมองเต็งอึดล่ะโหเดี๋ยวๆเนี่ยมาโหเดี๋ยวอยู่ขึ้นมาไปอยู่นี่วันนี้เนี่ยโหพี่ละလူတွေလည်းဆက်ပြသွားပြီကိုစံဝဲကိုဒီလားဒီလားမလားဝိုင်းပတ်ကိုလမ်းဝေးသွားရင်မြုံလုံးသွားရင်လားဟောဘယ်ရင်းလာလို့ဟောတူတူဘယ်လိုလဲ okay မပြသေးဘူးကိုဘဟုတ် okay ချက်ပြရမလားအဲ့ဒါမလားဒါလည်းမင်းကဘာငါလည်းရလားမင်းက okay ပြရ67ပါ67ပါ67ကိုစားပြပါဗျချင်းလေးလောက်တော့လို့ဒီတော့ okay စားပါဦးများဒီကိုရိုက်မှာလားမရှိတော့လမ်းမပြီးတော့โอเคตะแหน่งอยู่เยอะเลยยาพี่ยาพี่เซ็งยาพี่เดี๋ยวแหละโอเคเปลี่ยนละพี่โอเคเอากดเดี๋ยวก็เซ็งยาพี่เนาะ70น่ะ7 10ป่ะครับ7 10ป่ะไปบ่าวลาเก็บป่ะเนาะอยู่มั้ยซื้อเอ้ยเจนน่ะโอเคกูเซ็งกูมั้ยดิสมมุติว่าไปบ่าวลา7 10ป่ะไปบ่าวลาเก็บมาโอเคมีลาพี่7 10ป่ะเนาะกดเดี๋ยวเอ้ยเซเว่นซักเซเว่นเนาะมาไปด้วยโจซ่าอ้าท้องกูเนี่ยดูชิมมาแล้วไซส์ใช้ใหญ่เนาะอะมาเอ้ยสิบอลโหลอส่งตัดมั้ยเลยสัวတော့ 82 ချင်းလာပြီနော်မရှိရှိပါတယ်ဟိုဥစ္စာမင်းတို့လူတို့ရှိပါပြီနော်လူတို့ဒီနေ့ခဏမှခက်တာလေကျွန်တော်မော်လမြိုင် DJ ကွင်းမှာနော်ဒေါင်းစီရဲ့မိဘအနီးနားမှာပါကျွန်တော်ရေးပေးရလဲဆယ်ခွန်ငပိုင်းပေးတောင်းဝပေးရလို့ငပိုင်းတို့ဘက်ကနေပြီးဆယ်ခွန်ပေးနေပြနော်ကွင်းမယ်ကွင်းမယ်ဆယ်ခွန်နော်ဆယ်ခွန်ကဲ82ပါနော်ငပိုင်းရှင်မကြီးလို့စားပေးပါဗျာไปไล่เดี๋ยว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 ไล่
We are the seven nine. Why not seven nine? I know. Oh, there, good. Seven nine. My seven nine. Seven nine. Mingla ba ko mindi. Seven nine ba no? Ini pula tuk chain ni ada no? Dinlaje tu nama dia. Seven nine ba.
ဆဲမပန်နော်ချေပိုင်းလို့ပိုင်းလို့စားပေးပါဝေးချင်းပွဲပြီးနိုင်ဆဲမပါဗျာနော်လူသားရတယ်ကပိုင်းလို့ရတယ်ဘယ်လိုလုပ်ရလဲဘယ်ပြတ်လဲလူလေဘူး7 9ပါ7 9ပါဆရာကြီးကစပစ်ထိုးရတယ်ရှင်းကြည့်ရမှာမင်းတို့အဲစံတူပါလေထိပါလေကိုနော်သူချင်းနေဆဲပါလေ7 9ပါ7 9ပါဟဲ့ကဲ9 7ပါနော်စပစ်ချိန်ပါဆရာကြီးကမပိုင်တော့စပစ်ပါလေနောက်ကောင်ကြီးကိုကြိုးမဲ့တောင်းသားတွေဟေးတတကြီးကိုယ်တည်းကြီးကိုအောင်ဖုံးဆက်လိုက်ပါနော်ကိုယ်တော့ခံကပ်ပါရမနာမည်ခေါ်ပေးပါဦးဟုတ်ကဲ့ပါနာမည်ပါကိုကြီးရင်းရဲဆွဲ့ Okay ချိန်ပိုင်း blog ရောပြီးပါတော့ Let's save ပါနော်ချိန်ပိုင်းရတော့ Okay အားကိုးပါနော် blog ရတော့ Let's save ပါဗျာမြန်မာမှာကြည့်နေကောင်မလေးကွန်မန့်မန့်လို့ရရနော်ငါပဲတောင်းတယ်မြန်မာလေးမင်္ဂလာပါဘာလို့လဲဘယ်တဲ့ဟုတ်တယ်ပွဲကအေးနေရပါနော် Okay ပါဗျာတိုင်းနေဘက်ကတိတ်တရားတဲ့โอเคပါအကူတရားကဲ let's save ပါဗျာနော်ငပိုင်းရှင်မကြီးတို့ဆင်မ let's save ပါဟုတ်ပါ let's save ပါဗျာနော်ဘာလဲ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 ကဲမနေ့ကတော့ကိုနေ့ကငပိုင်းတော့နှစ်ပွဲသာရှုံးကြည့်ရတယ်ဘွေးနဲ့ပြန်ယူမှာကြည့်ရအောင်နော်7ပါ7ပါအော်ပါငပိုင်းစားပြလာတယ်7 11ပါ7 11ပါ7 11ပါဗျာဟုတ်တယ်ကိုကြီးခွန်ပေါ်ရဲ့တောင်းပိုင်နိုင်မှုများပြီဟုတ်ကဲ့7ကျွန်တော်မကောင်းတာဟုတ်ကဲ့ကိုဝေလင်းထွေအော်ပါလို့ချိန်ပါကြီးချောင်းတော့7 7ပါဗျာဟုတ်ကဲ့ပါနွားလို့နှစ်ပြီးကျွန်တော်တို့လည်းတိုက်ပါနော် 11 7ပါ 11 7ပါကဲအစားရဲ12 7ပါပိုက်တိုးဖြစ်တဲ့အတွက်12 7ပါဗျာ12 7ပါဗျာ7 มาเนาะเฮ้ย7 7มาไปทําตัวอ่ะผิดแต่ว่า7 7ผิดไปเนาะดีกว่าเราไม่ฉีบไว้แค่ผิดออกมาก็สลัดท่องจําเนาะโดเนี่ยติอ่ะเนาะอมาบ้าอยู่เนาะบล็อกไล่ไปชุบตัวโอ้7มาเว้ยเนาะเอ๊ะไม่ฉีบไว้เว้ยแค่ผิดมะล่ะเบ้ยไว้สับผิดมะแล้วก็ชี้ออกมาละပါညာဟုတ်7ပါဗျသိန်းတော်တော့ကျွန်တော်ထိုင်းပါပါเนาะသိန်းတော်ရဲ့ခွေးလေးတွေကဟုတ်ကဲ့မာလာဆောင်ကောစားသူကြီးအနည်းရတော့ငပိုင်တို့ရှုံးတာလေเนาะဒါတော့သူတို့တင်းပွဲပြတ်ခတ်တာလေရဲစားလူကြီးလေးလာပါဦးနဲ့ပေါ်မယ်လူတွေကမီးလာပါတယ်ဟိုတယ်မှာเนาะဟုတ်7ပါဟုတ်7ပါဟုတ်7ပါမီးပါပြီ7ဟုတ်ပါမ7ဟုတ်ပါဟုတ်ပါเนาะပိုင်းလောပါเนาะဒီလုံးမိတဲ့လုံးကိုရန်တိုင်ပြီးတက်မဲ့နေရာမှာစကံဘောလုံးကလွတ်ဆင်သွားဖြစ်တဲ့အတွက်အမတ်ထိုက်ဆိုင်ဘေးကိုမချင်းနေဆုံးဆုံးပါเนาะချင်းရအောင်နေဟုတ်7ပါဟုတ်7စားပစ်ချိန်ပါပါနေပါเนาะဟုတ်7ပါဗျဟုတ်ကဲ့ပါကိုပြောလေးเนาะမလောင်းနဲ့အားပြလို့ရပါတယ်เนาะလောင်းမှမဟုတ်ပါဘူးသူတရားဆိုပြောလိုက်ပါဦးနေရာကျတော့အမှတ်ပေးတာနည်းနည်းတော်ပြောပါလို့ပြောနော်7ဟုတ်ပါမကြည့်ပွဲဆိုကပ်ဘလူးလို့မကြည့်ပွဲရှိတာပြောတာအမှတ်ဆရာမရှိခုလောက်ထင်တယ်ဟုတ်ကဲ့ကိုကြီးအဲ့တော့မပြောတော့ဘူးရ7ဟုတ်ပါ7ဟုတ်ပါဗျာမိပါပြီဟောပါလေခြံကြောင်းနော်မိပါပြန်ပြီငပိုင်မီးပါဗျကဲကောင်းပါလေငပိုင်ဟုတ်7ပါဗျဟုတ်7ပါနော်ဟုတ်7ပါရှေမရက်ကြောင်းနေတယ်လို့ပဲတနက်ခါကြီးနေတယ်မဟုတ်ပြဘူးကွာစားတဲ့ပထမလိမ့်တာဟုတ်7ပါနော်ဟုတ်7ပါ7ပါဟုတ်ပါစားပစ်ချိန်ပါဟုတ်ကဲ့ပါကျွန်တော်ကလည်း live လို့လည်းစားရတယ်ဗျခိုင်းစားတာ7ဟုတ်ပါဗျအဲ့လေစားတိုင်းလုံးပါလေဟုတ်တယ်စင်းရဒီလိုအဲ့လိုစောက်ပေါ်တက်တက်ကိုရှိရတရားကိုတမင်၄ကလောက်စားတယ်။
ไอ้สิเว้ยซะๆๆอ๋อมีการเลยครับเสียอีก้องมาเปียเก้ไอ้เฮาบ่าไอ้เฮาบ่าเฮาบ่าไซเดอร์ซับไปบ่าเปียไอ้เฮาบ่าเปียสนักค้าเราไม่เป็ดหูเฮาเนี่ยดูได้หูบ่าเปียကျွန်တော်ကအခုဒီကိုဆိုလေးရေးပြီးကြက်ပြီးပြတ်ပြီးတော့ဘလော့ကျွန်တော်လည်းကျွန်တော်မဘလော့ဆဲလူပဲဘလော့အေးဟုတ်ပါဆဲလူတို့ဘလော့ပလိုက်ကျောင်းကျင်လာကျောင်းရေးလိုက်ရမှာရေးကျင်လာရေးကျွန်တော်မဘလော့အေးဟုတ်ပါတို့ရပါပြီငါဆရာဆိုဘလော့ဘလော့ကကွန်မင်းမဘလော့လားဘဲလိုက်ပြီဟုတ်ကဲ့ပါရှယ်ပေးတာကျေးဇူးများကြီးတင်ပါတယ်ငါပိုင်းတော့လည်းလောနေတယ်အဲပတ်တန်တော့29ရာလေးပါနော်ဟုတ်ကဲ့ပါဘောနော်ဟုတ်ကဲ့ပါအေးစစ်ခတ်နေပါနော်ဆင်းပါဟုတ်ပါနော်အများမင်းနေတယ်နောက်ကဘယ်လိုရေးတာလဲဟုတ်ပါပတ်တော့ကနော်အေးဟုတ်ပါနော်အစိုက်ထိုးထားတယ်ဗျဟေးကဲနိုင်ဟုတ်ပါငပိုင်ရှင်ရတော့ပိုက်ကျော်ပါဖြစ်တဲ့အတွက်နိုင်ဟုတ်ပါဗျာနော်အစိုက်တို့အမှတ်ဆိုင်တာဗျာနိုင်ဟုတ်ပါနိုင်ဟုတ်ပါနော်ဟုတ်ကဲ့ပါမော်လမြိုင်ပြည်ချက်ကွန်းပါဗျာနော်နိုင်ဟုတ်ပါဗျာဟုတ်နိုင်ပါဟုတ်နိုင်ပါကောင်းပါတော့စိမရဲ့တချောင်းတော့ကြီးရလဲရဲ့နေကဲကောင်းပါလေဟုတ်နိုင်ပါစိမရဲ့ဘလူးစိတ်ဆိုးနေတာမင်းကြီးမတော်လို့စိတ်ဆိုးနေဟုတ်ပါလေတာဂီတာပါလို့ကဟုတ်ပါနိုင်နိုင်ဟုတ်ပါနိုင်ဟုတ်ပါနော်ဘကြော်လေးရကျွန်တော်ထမင်းစားသေးဘူးဗျဘိုင်းမစားသေးဘူးဟုတ်ကဲ့ပါနော်နိုင်ဟုတ်ပါစလိုင်းကူကိုကျေးဇူးအများကြီးတင်ပါတယ်ဆင်မပြေဘူးလားအိုးမိသွားကြပြီကြာကျောင်းကဆယ်စင်းနေအိုးကဲချိန်ပါကြီးကောင်းပါတယ်နော်ဟုတ်နိုင်ပါနော်တကယ်အောက်နိုင်ပါထုံနိုင်ပါကောင်းချိန်ပါကြီးတကယ်အားကိုးပါနော်ဟိုဘက်ကကြံကြောင်းတော့အမှန်ပွဲကတုံးတုံးပါလေနော်ပေါအောင်လို့တုံးနေပါနော်ဟုတ်နိုင်ပါဟုတ်နိုင်ပါအာကိုတို့လေးကျွန်တော်ွယ်ထိုင်းလိုက်ကိုကြည့်ရမယ်ကျွန်တော်ထိုင်းတဲ့ဘက်ကတော့လာမမကြီးကတိတ်မဆော့ကြဘူးနိုင်ဟုတ်ပါနိုင်ဟုတ်ပါနိုင်ဟုတ်ပါအမှနိုင်ဟုတ်ပါစားပစ်ချင်းပါဗျာနော်ဟုတ်ကဲ့ဂျိမ်းဆိုမပေါ့ပါဗျာသူတို့ကခက်နေရနော်နိုင်ဟုတ်ပါဒါရီစားပါဟုတ်ကဲ့ပါကိုကျော်လေးကျေးဇူးနိုင်တင်ပါတယ်ကြည့်ပေးတဲ့တွေနော်အားလုံးပဲလောင်းမဲလို့မရှိလို့ပေါ့ဘာလို့ဘုတ်လေးမလာဘူးလားဘုတ်လေးမလာကြတော့ဘာလို့ကြတော့ခီးရဖက်နေကြတယ်နိုင်ဟုတ်ပါတယ်နော်ကျွန်တော်တို့ကဘာကအပိုင်းစပိုင်းရတော့73မှတ်ပြနော်ဆိုရတော့ဒါလို့ဆက်ဖြစ်မလဲဆိုတော့ကျောင်းဆရာပွဲတွေရှိရပြနော်ကျွန်တော်ပေးတယ်မှာရှိပါတယ်ကိုကြည့်ရှားကြည့်ပါနော်မနေ့ကခတ်တာဗျနော်တိုင်းမကောင်းတာတော့နော်အကိုကြီးတောင်းမှာပါနော်အဲ့ဒီဘာလဲဟုတ်ပါလိုင်းဆဲတာကို့ဆဲတာမဟုတ်သေးဘူးဟုတ်တယ်နိုင်ပါစားပစ်ချိန်မောင်းနိုင်ပါမပိုင်တော့စားပစ်ပါဗျာဘာနဲ့မှုပါဗျာကျွန်တော်တဲဝဲကျွန်တော်မန္တလေးမှာပြီးသွားပြီနော်ဟုတ်ကဲ့ပါအောင်ကျော်ကျော်ရင်နော်မင်္ဂလာပါဗျာညည့်ညက်လေအဲ့ဒါအပတ်တည်းနဲ့လည်းရောင်းဟုတ်တယ်ဘယ်အီးရဲတော့ငါပိုင်တော့အမှတ်တန်လေးလို့ပါဗျာဆက်ကကဲငါပိုင်လို့စားပြပါနော်ဟုတ်နိုင်ပါဟုတ်ကဲ့ကိုစွန်နိုင်ဦးရေနိုင်ဟုတ်ပါနိုင်ဟုတ်ပါနိုင်ဟုတ်ပါနော်ကျန်ကြောင်းရဲ့ချင်းထောင်နေရတဲ့လုံးဝချိန်မိုက်ဘရောနှိုက်လို့မရဘူးနော်တကယ်ထောင်ထားတယ်ကောင်းပါဗျအတူလေးတွေနိုင်ဟုတ်ပါမဆိုးပါဘူးကိုထွန်းလေးကြီးအလေးလေးနဲ့မသိဘူးဟုတ်နိုင်ပါဒီကြီးမှာတင်လို့ရပါစေခေါင်းနဲ့ဟုတ်ဆက်ချပါ6လို့ဟုတ်နိုင်ပါဆက်ရအောင်ဟုတ်ကဲ့ကိုထက်လိုက်ဝေးပါတယ်နိုင်ဟုတ်ပါဟုတ်ပါเนาะဘေးကျတိုးထွက်ပါဒီနော်ကြီးရပေါက်ပါတယ်ဗျာနော်နိုင်ဟုတ်ပါဟုတ်ပါဗျာ
လွယ်ပြမနေ့ကကျတော့နည်းလေးဟုတ်နိုင်ပါဟုတ်နိုင်ပါဒီနေ့ကျတော့အမတ်တမုံမဘေးပဲနဲ့တင်းပြီးတော့ဆော့တာကမနေ့ကတည်းကပို့ပြီးအမတ်ပို့ရဖြစ်တာပေါ့ဟုတ်ကဲ့ကိုဟေးကောင်းပါတယ်ဟုတ်နိုင်ပါမနေ့ကကောင်းပြီးချုပ်ပြီးအပုံတန်ပြီအကောင်းပါလားနိုင်ဟုတ်ပါစားပဲချိန်ပါအာဆီယံတောင်းနေရင်အားပေးနေရကောအာဆီယံပါလေကောင်းပါလေအာဆီယံလာတိုက်ပါနော်တောက်တိုက်ချင်တိုက်ချင်အေးရဟမ်ခိုင်းလေအာဆီယံဆိုတာငါတို့ဟိုနေနေဘယ်လိုပြောမလဲ10000အချာနိုင်ဟုတ်ပါဟုတ်နိုင်ပါဟုတ်နိုင်ပါချိန်ပါလို့စားပေးပါနော်ကျွန်တော်တက်ရင်ကျွန်တော်ယူရ10ခုံးနဲ့ဒုတိယယူတာကျွန်တော်တည်ရအပိုင်လို့နိုင်ရှုံးကြည့်ပြတော့ဒါတဲ့ဘွဲပဲလေကိုကျော်ကြီးမင်္ဂလာပါဗျာကျော်ကြီးကမဟုတ်ကိုကြီးကအမတိုင်းပေါ်မှာရှိတယ်ကိုကြီးကလည်း30ကျော်လောက်ပြီးသွားပြီဟမ်ဘယ်မှာလဲနိုင်ဟုတ်ပါတယ်ပေါင်းပါတယ်နော်ပေါင်းပါဖြစ်တော့နိုင်ဟုတ်ပါဗျာကဲကောင်းပါဗျာနော်ကိုကတော့ပြတ်သားပါနော်နိုင်ဟုတ်ပါသိကြပြီမတည်ဘူးလားအဲ့ကိစ္စကကျွန်တော်မသိဘူးကျွန်တော်ရက်ပြရတော့ဟဲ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 ့ဟုတ်ပါဘူးဘလူကလည်းပောက်ရရရှောက်ပြောနေပြီသူပြောတဲ့အာဆီယံအရှိတော်အရှာမှာမဟုတ်တာအာဆီယံကိုကျွန်တော်ဗမာပြည်မှာပေါ်နေရနော်ဘင်းချရွေးချူတော့တဲ့အာဆီယံအော်ဟုတ်ကဲ့ပါကျွန်တော်အဲ့ဒါနားမလည်ဘူးကွနော်ကျွန်တော်ဒီရလောက်ပဲနားလေအရက်တော့မသိဘူးမသိဘူးကွအဲ့ဒီဘင်းစာရဲ့တရားကျွန်တော်အပြင်းပြေတောက်နေရတာနော်ကျွန်တော်ကတော့ဘင်းစာရဲ့ချူတော့လိုက်အာဆီယံဖြစ်သွားတာပေါ့နော်ကိုလာလေးနဲ့ကျွန်တော်တို့တောက်လိုက်ချိန်လိုက်ထားလိုက်ဦးကြီးခွေးနိုင်မင်္ဂလာပါဗျကျွန်တော်အတော်လျှောက်ဆိုတာနော်ဩဟုတ်ကဲ့ပါလက်ဟုတ်ပြောအမှတ်တန်းဟုတ်ပါလက်ဟုတ်ပါနော်အမှတ်ကတော့ရင်ပုံသိလို့ကြာကြာကောင်းတယ်အမှတ်ကိုရောက်ရှိလို့လာပြန်နော်လောက်ပါနဲ့ကျွန်တော်အဲ့ဒါမလောက်တော့ပြန်နော်ဟုတ်ကဲ့ပါကောင်းစင်မိုးကြီးနော်အာဆီယံထိုင်းပါဆိုတော့နော်ဟိုဘယ်လိုပြောမလဲရင်းနဲ့ထမလို့ရကူရတယ်ရလဲပါဗျဩနေเออเดเวนဟုတ်ပါအကျန်တော့အမှန်ရိုက်လာတယ်နော်အမှန်ချင်းရောလိုက်လာရောနော်ဟုတ်နော်ဟုတ်ကဲ့အဒေဗန်ဟုတ်ပါကြားတယ်အသက်မသွင်းနဲ့ကဲကွဲဟုတ်ကဲ့ဟုတ်ချစ်တော်ရယ်နော်ဆိုင်ရောဘာပြောလဲတော့ဒီပါတဲ့ကွဲဟုတ်ချစ်တော်ရယ်နော်ကောင်းတယ်အမှတ်ကိုရောက်ရှိလာပြီကဲကောင်းပါရောကွဲဟုတ်ပါဟုတ်ပါနော်ကဲကျမမလားဆရာကြီးဘာကတူစေတာကဲအစိုက်ပေါ်တော့တမတ်တမတ်နဲ့တိုက်လာအောင်ကျွန်တော်တွဲထုတ်ဖြစ်တိုင်းဟုတ်ကဲ့ပါဦးနွေအဲမီးတော့ပြန်လာပြန်နော်ကျန်တော်တို့ဘယ်နိုင်ပါဟုတ်ကဲ့ကိုကြီးကဲအခုဆိုတော့ဆရာကြီးတို့ကစနမငပိုင်ရှင်မကြီးစက်ပေါ်တော့ပါနော်တွဲဟုတ်ပါမတွဲဟုတ်ပါဟုတ်တွဲပါဟုတ်တွဲပါဗျဟုတ်တွဲပါတော့ချင်မကြီးရဲ့ပါနမူကတကယ်ကိုတော့ပါတယ်နော်ကိုရဲရဲ့ချင်မကြီးချင်ဟုတ်တွဲပါနီးတွဲရတွဲဟုတ်ပါတွဲဟုတ်ပါတွဲဟုတ်ပါဟုတ်ကဲ့ကြာဆုတ်ဖြစ်ပြန်ကောင်းဟုတ်ကဲ့ကိုကျော်ကျော်ကြီးဟုတ်တယ်ဗျာနော်နင်းတော့ဆိုင်ရတာဟုတ်ပါဟုတ်တွဲပါကောင်းပါနော်ရှင်ပါကြီးနော်ဟုတ်တွဲပါအလွယ်ဦးပြပြောရပြောရနော်ဒီဘက်3ယောက်ကလည်းအပြည့်ပဲပိုင်လို့စားပစ်ပါဟုတ်တွဲပါဟုတ်တွဲပါနော်ငါပိုင်ခေါ်စားပစ်ကောင်းပါလေနော်ကောင်းလေဟိုပါ
ไปเลยเก๋สายเยอะดิสิงบ่ไปใช้มาอยู่ว่าเดินจ้าบ่ยาวไปเนาะไปสาเมเนดูดีมากก็เนาะบ่ไปเว้ตะเกก้อมาเนาะสายเยอะชื่อบ่ว่าเผ็ดชินิทุไล่ตาสายเยอะแล้วชื่อเราเนี่ยเสียชื่อบ่ได้กันเลยโอเคมาต้อผ่านขึ้นนี่ล่ะสิ่งน้องยาวไปเนาะไปใช้มาอยู่แต่เนาะอนันยาชิบ่ก็มีด้วยนะยาก็ไปไล่ตะโหลเนาะจนเทนน่ะเปียเนาะตะเกก้อมาพี่แล้วไปเนาะแล้วไปเนาะด่าดิปวยอ่ะชื่อน้องอ่ะลงขึ้นแล้วเนาะบ่ไม่รู้ผ
ကဲဆရာကြီးကတော့အနေငယ်တရားရတဲ့ပုံစံမှာတော့ရှိရပဲနော် point တွဲပါ point တွဲပါကနော်ဆရာကြီးကတော့ဒီအနေငယ်နားရချစ်သွားရပါနော် point တွဲပါဗျပွဲပြတာဖြစ်နိုင်လားပွဲပြလို့မရဘူးနော်ဒီခြေစားပွဲတဲပွဲဒီမှာတောင်ကျိုးပေါင်ကျိုးအရှုံးကကျွန်တော်တို့လုံခဲ့တဲ့တစ်နှစ်လောက်ကနေပြီးတော့စပြီးတော့ကျွန်တော်တို့ကျင့်သုံးလာတာကျင့်သုံးလာပါတယ်ဆရာကြီးပဲဘာမှမပြောတာဆရာကြီးကဆရာကြီးပဲဘာမှမပြောထားလိုက်တော့တဲ့ဟုတ်ကဲ့ပါပြသားပါရဲ့နော်ကိုအောင်ကလည်းအဲ့တော့ကိုအောင်တော့ပြသားပါနော်ဆင်းနေစောင့်နေမယ်စောင့်နေလို့ကဆရာကြီးကမခတ်နိုင်ရင်တပည့်နဲ့အပေါက်တပည့်ရောပေါ့ကျောင်းရဲ့အဆိုင်ရဲ့နှစ်ယောက်နှစ်နှစ်ခတ်မယ်ကျွန်တော်တို့တာရခိုင်ရှိတယ်နော်ဟိုမန်လေးမှာခောက်မှာကျွန်တော်တို့တောင်ကြီးတုံးနေကျွန်တော်တို့ဗာလဲဟိုဟာအချိုက်ပေးနားလိုက်ပါအပချိုက်ပေးလို့နားလို့မရဘူးနော်ဆင်းမိုးချုပ်သွားမှာပေါ့ဟေ့ကောင်မလေးချစ်ကြလေဟုတ်တယ်ကုရိသာရေမမရရတိတ်လာတော့နော်လပိုင်မဲ့ပြေးချင်းနေဟုတ်ကဲ့ပါနော်ခက်လေးရယ်ကရင်လေးရယ်ជីတာရယ်ခက်တဲ့ချိန်မှာជីတာကျွန်တော်တို့တောင်တုံးလက်ခက်တဲ့ချိန်မှာជីတာနာွားရဗျအဲရှင်းမရှင်းမခုနမလောက်မှာជីတာနာွားတော့ជីတာအနာပိတ်လိုက်ပြီးနှစ်သုံးခက်တာနော်အဲလုံးဝជីပွဲနှစ်သုံးခက်တာအောင်နှစ်ပကနိုင်ွားရဗျာဟိုရင်းနေပုံနေပြီးပုံကြောင်းနေမှာခက်လေးနဲ့ကရင်လေးတို့နဲ့ထက်လင်းကရင်လေးကတောင်းသိန်းတော့ခွေးတွေမင်းလည်းတော့ရပါတယ်တော့ရှေးဦးကျွန်တော်ကမှလိုက်လွင်တာပါလေလေးပါပါရှေးဦးကငါကိုရတာတကယ်ရှိခဲ့အခုဆရာကြီးကိုပြည့်တယ်နော်အဲလာပြီးကောင်းလေးကိုပြည့်တယ်ကိုပြည့်တယ်ဟိုဘက်ကကြံကြောင်းတဲ့အစိုက်ကတင်းရင်းပြီးကြံခတ်ပြီးတော့ဟုတ်ပါတယ်ဆင်းပြီးတော့အလောင်းလေးပါလို့ရပါတယ်နော်အပုံစံမျိုးပြောတာပါဗျာဟုတ်ရအဲ့ဘယ်လိုဖတ်လဲဟာလေအလောင်းလေးဘာမှမဖြစ်ပါတဲ့အဲ့ဒါတည်ရလေနာမည်ဘယ်လိုဖတ်တာထင်းထင်းမင်းကခင်ဗျာမင်းนาจีตอนนี้ลุ้ยอาการเข้ามาแม่เมียแกเสียไอ้คุณเนี่ยเปลี่ยนไปแล้วแกเสียไอ้ชินเนี่ยก้าวมาอยู่เนี่ยเสียไอ้ชินเนี่ยก้าวมาไปแล้วไปเลยล่ะงะเป้งบอกว่าสับแล้วไม่ใช่เหรอนะครับมาดันจิโอเดี๋ยวก้องจิโอจริงๆแล้วชินเนี่ยก้องเนี่ยแกโอเคครับเสียเสียงะไปโดไถ่จ้าแม่ยายเนาะป้ายต้วยบามาป้ายต้วยบาแกพี่ซอบาမပိုင်တော့တစ်ဖက်ကအားနေနေရဆရာကြီးကိုပဲဆက်ပစ်ထိုးပြီးတော့အဆုံးတက်သွားတော့ကဲတိုင်းပေါ်ကြီးကြီးတော့ဘာကလဲတော့ကျေနပ်နဲ့တက်မယ်လို့ထင်ပါတယ်နော်တောင်ကတော့အနိုင်ပြန်ရရှိသွားတာဖြစ်ပါတယ်နော်မပိုင်တော့မနေ့ကရှုပ်ခဲ့တဲ့ချုံကျိုးတော့ပြန်ဆက်လိုက်နိုင်တယ်